ားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကျမရောက်ရှိနေတာကတော့ပကံပြည်ဟာမနုဟာဖျားကိုရောက်ရှိနေတာပဲဖြစ်ပါတယ်မနုဟာဖျားကိုရောက်ရှိပြီးတော့မှမနုဟာဖျားရဲ့တမိုင်းချောင်းနေတဲ့ဖျားကြီးကိုကိုရိုင်းကိုချတွားရောက်ရိုက်ကူးထားတဲ့ပုံရိပ်တွေကိုမပြတာခင်မှာတော့ကျမကနေပြီးတော့မှပကံရဲ့အကြောင်းလေးကိုအနည်းငယ်ရှင်းပြပေးတော့မှာပဲဖြစ်ပါတယ်အဲ့တော့ကျမရဲ့ channel လေးကတော့ဂျွန်ဂိုအန်နီဆိုတဲ့အတိုင်းပဲသွားမယ်စားမယ်စီစဉ်ကိုရိုက်ကူးတင်ဆက်ပေးနေရင်ပကံပြည်ကိုသွားတဲ့အခါမှာတကယ်ကိုပဲကျမတို့တွေရဲ့ယဉ်ကျေးမှုအမွေနှစ်ဟာကြီးမားလွန်လာတဲ့အတွက်ကျမကတော့ပကံပြည်မှာရှိတဲ့ဖျားတွေနဲ့တကွာတကူကြီးဖျားများရဲ့သမိုင်းတကူကြီးဖျားများရဲ့ကျမတို့ရဲ့ဖျားတွေကိုကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့မှဖူးပြင်ရတဲ့ကဲ့သို့ဖြစ်အောင်ကျမတို့ကလည်းပဲကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့မှအပင်ပန်းခံရိုက်ကူးပြီးတော့မှသမိုင်းတွေကိုတင်ဆက်ပြသပေးထားတဲ့အတွက်ကျမရဲ့ channel လေးကိုတော့တကယ်လို့လေ့လာကျင်တဲ့သူတွေရှိတယ်ဆိုလို့ရှိရင်တော့ဝင်ရောက်ပြီးတော့လေ့လာလို့ရတယ်ဆိုတဲ့အကြောင်းလေးကိုလည်းထပ်မံ၍ကျမကနေပြီးတော့မှတင်ပြအပ်ပါရရှင်ဒီအတွက်ကြောင့်မလို့ကျမရဲ့ channel လေးကတော့လူချင်းမင်းတို့အတွေ့အကျိုးစုံတရားလေးများရှိခဲ့တယ်ဆိုလို့ရှိရင်တော့ like and subscribe လုပ်ပြီးတော့မှနောက်ထပ်အသစ်တင်တဲ့ကျမတို့ရဲ့တံမိုးဖြတ်မရတဲ့သမိုင်းတွေကိုသိကျင်တယ်ဆိုလို့ရှိရင်တော့ခေါင်းလောင်းလေးနှိပ်ခဲ့ကြဖို့လေအထူးလိုအပ်လာပါရှင်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ပကံဟာတော့အရင်တုန်းကတော့တံပတီပါလို့ခေါ်ကြပါတယ်ရှင်မြန်မာနိုင်ငံရဲ့ပထမဆုံးဧကရစ်နိုင်ငံတည်ထောင်ရာမြို့တော်ဟူ၍မြန်မာတို့အတွက်အမျိုးသားဤလက္ခဏာတရက်အနေဖြင့်၎င်းများပြားလာတဲ့ရှေးဟောင်းလက်ရာစေဒီပထိုးများကြောင့်၎င်းကဘာလက်ခီးတယ်တို့ကိုဆွဲဆောင်ရာနေရာဖြစ်၎င်းကဘာကျော်တဲ့နေရာတစ်ခုဟာဖြစ်လာခဲ့ပါတယ်2019ခုနှစ်ဇူလိုင်လ6ရက်နေ့မှာတော့ပကံရဲ့ရှေးဟောင်းယဉ်ကျေးမှုဒေသတစ်ခုလုံးကို UNESCO ကမ္ဘာအမွေအနှစ်နေရာအဖြစ်သတ်မှတ်ခဲ့ကြပါတယ်ပြူဂါမမပုဂါမပုဂါမမပကံဖြစ်လာတဲ့ဟုလည်းပဲဖော်ပြထားခဲ့ကြပါတယ်ဤကဲ့သို့ဖော်ပြခြင်းမှာတော့ပန်နန်းရာဇဝင်ကြီးစသည်များတွင်တရေခိတရာပြည်ပြက်ပြီးနောက်တရေခိတရာမှပြူအစုတို့သည်တောင်ညိုအရက်၎င်းနောက်ဘရောင်းတတ်တာအရက်ထိုမမင်းတုံးအရက်ဂျပန်ယုံလိုကျွန်းအရက်တို့အစစ်စင်ပြောင်းရွှေ့နေထိုင်လာခဲ့ကြပြီးတော့မှယုံလိုကျွန်းအရက်မှာတော့ရွာပေါင်း19ရွာသားတို့နဲ့သမှုတရမင်းကြီးဟာအရိမတနာမည်သောပကံပြည်ကိုတီလေသည်ဟုပါရှိခြင်းများကိုအထောက်အထားပြု၍ဖော်ပြခြင်းပင်ဖြစ်ခဲ့ကြပါသည်တရင်တောင်ရဲ့အရှိယုံလူကျွန်းဒေသတွင်တော့လာရောက်တီထောင်သည့်ပြူအမျိုးစုတို့သည်ရွာ19ရွာဟုသောစကားပေါင်းဆက်၍ပြူဂါမဟုသောအမည်ပေါ်ထွက်လာခြင်းဖြစ်ပါသည်။ရှေးပကံခေတ်ကြောက်စာများတွင်တော့ပုဂံဟု၍ရေးသားပြီးတော့မှပုဂံဟုသောအရေးသားမှအလွန်နှေးပါလာပါသည်။ပကံခေတ်ကြောက်စာများတွင်သာမကပင်းရအင်းဝါကြောက်စာများတွင်လည်းပုဂံဟုသောအရေးသားမှများပြားလာပါသည်။ဒီနေရာကတော့မန္တလေးတိုင်းအတွင်းရှိညာဦးမြို့နယ်အတွင်းမှာ AR မြစ်ကြီးရဲ့အရှိဘဲကမ်းမှာတည်ရှိပါတယ်။မန္တလေးမြို့မှာအနောက်တောင်ဘက်မိုင်90အကွာတွင်တည်ရှိပါတယ်။ကျမတို့ရဲ့ပကံပြည်ရဲ့တမိုင်းကြောင်ဖြစ်ပေါ်လာပုံလေးကိုလည်းပဲဆက်လက်တင်ဆက်ပေးပါရစေရှင်။ပြူပြိုးပြနိုင်ငံများခစ်ကုံဆုံးပြီးနောက်တကောင်းနယ်မှာတဆင့်မြန်မာနိုင်ငံအလဲပိုင်းဒေသအတွင်းသို့အောက်စုများဖွဲ့ကဝင်ရောက်လာသည့်ပမာလူမျိုးတို့သည်မူရင်းထားနေလူမျိုးများဖြစ်သည့်ပြူနှင့်မွန်တို့ထံမှစပီးလေယာစိုက်ပျိုးခြင်းနှင့်ရှင်ကျေးမှုများကိုဆက်ခံရယူကတဖြည်းဖြည်းအင်အားကောင်းသည့်အဆင့်သို့ရောက်ရှိလာခဲ့ကြပါသည်။မူလအစကစစ်တိုက်ခိုက်ခြင်းဖြင့်ကြော်ကြားသည့်လူမျိုးသည်စီလုံးခြင်းဖြင့်သာမိမိတို့၏အသက်အိုးအိမ်စည်းစိမ်များကိုကာကွယ်နိုင်မည်ဟုသောစည်ရေးအမြင်ဖြင့်မြို့ရွာများကိုစုစည်းတည်ထောင်လာခဲ့ကြပါသည်။တို့ဒီဖြင့်လမ်းခင်းနှင့်ဆက်သွယ်ရေးလွယ်ကူပြီးမိမိတို့အခြေချရာရံဝန်း၏ဘဝရင်ရှိတဲ့ဒေသမှကျေးရွာများကိုစုစည်းကပကံမြို့အဖြစ်တည်ထောင်လိုက်ကြပါတယ်။အဲ့တော့ကျမတို့ရဲ့ပကံရဲ့တည်ထောင်ပုံလေးအစစ်အစင်ကလည်းပဲတကယ်ကိုမှစိတ်ဝင်စားစရာကောင်းလာပါတယ်။တကယ်လို့မှကျမတို့ရဲ့ပကံရဲ့တမိုင်းချောင်းတွေကိုတကယ်ကိုစိတ်ဝင်စားတယ်ဆိုလို့ရှင်တော့နောက်ထပ်ကျမကနေပြီးတော့မှဘလော့လေးတွေမှာဆက်လက်၍ပကံပြည်ရဲ့အကြောင်းဖြစ်ပေါ်လာပုံကျမတို့ရဲ့ယဉ်ကျေးမှုနန်းတော်တီးရအဲ့ဒီအကြောင်းတွေအားလုံးကိုဆက်လက်ပြီးတော့မှရှင်းပြပေးဦးမှာဖြစ်လို့နောက်ထပ်ဘလော့မှာဆက်လက်ပြီးတော့မှကြည့်ရှုပေးကြပါအောင်ရှင်ဟုတ်ကဲ့ပါအခုကျွန်မဒီပကံရဲ့အကြောင်းလေးကိုစတင်ပြီးတော့မှအနည်းငယ်ပြောပြပြီးတဲ့နောက်မှာတော့မနူဟာဖရားရဲ့တမိုင်းကြောင်းကိုကျွန်မကနေပြီးတော့မှပြောပြပြီးတော့မှပဲဖြစ်ပါတယ်ရှင်
မနူဟာဖျားကတော့မြန်မာနိုင်ငံမန္တလေးတိုင်းဒေသကြီးပကံမြင်းကပါအရက်၌တည်ရှိပါသည်မနူဟာဖျားကိုပကံရောက်တထုံမင်းမနူဟာမင်းမကုတာမှာခရစ်နှစ်1069တွင်တည်ခဲ့သောဖျားဖြစ်ပါသည်တမိုင်းအရာမနူဟာမင်းကြီးဟာပကံတွင်နေထိုင်ရာမှကုသိုလ်ကောင်းမှုပြုလုပ်လိုလားသဖြင့်ဖရာတဆူတဲ့ရန်အနော်ရထာမင်းကြီးအားခွင့်တောင်းခဲ့ပါတယ်အနော်ရထာမင်းကြီးကလည်းပဲလှိုက်လိုက်လဲလဲခွင့်ပြုလိုက်သဖြင့်မနူဟာမင်းဟာမိမိမှာပါရှိနေတဲ့မိမိရဲ့လက်မှာဝတ်ထားတဲ့နန်းစင်လက်စွပ်ကိုပကံမျိုးရှိတထေးတူကရောင်းချကဖရာတည်သည်ဟုလည်းသိခဲ့ရပါတယ်ပကံမျိုးမြင်းကပါအရက်တွင်တော့မနူဟာဖရာကြီးကိုတီထားကိုးကွယ်တာပဲဖြစ်ပါတယ်မနူဟာဆိုတာကတော့အနော်ရထာမင်းကြီးကပကံမှာအကျေချုပ်ဖန်းစီထားတဲ့မွန်ဘရင်ရဲ့နာမတော်ပဲဖြစ်ပါရဲ့ရှင်။အစင်ဆက်ပြောကြတာကတော့မနူဟာမင်းကိုဖျားတဲခွင့်ပေးခဲ့တယ်။သူကသူ့မှာရှိတဲ့မနောမယကြောက်မြက်ကိုပကံရဲ့တထေးကုံတဲကြီးစီမှာရောင်းချတာငွေသားလဲ6စီးတိုက်ရတဲ့။မွန်မင်းကအဲ့ဒီငွေတွေနဲ့ခံ냐ထဲဝါတဲ့ဖျားကိုတီးခဲ့တဲ့။သူကဖျားကိုသူ့ဘဝဟာအင်မတန်မှစိတ်ကျဉ်ကျပ်ဖွယ်ရာအကျဉ်းသားဖြစ်နေရတယ်ဆိုတာကိုတွေ့ဝိုက်ဖော်ပြရာရအောင်တီးခဲ့တော်မူလေသလားလို့နှောင်းလူတွေကတော့တွေးတောကြမှာတော့အမှန်ပါပဲရှင်မနူဟာဖျားရဲ့ဘိသူကလရများကတော့ကလားချောင်းကန်လှိုင်ကူဖျားလို့တီးထားပါတယ်လှိုင်ကူမှာတော့စတူယန်းပုံနှစ်ထပ်တိဆောက်ထားပြီးတော့အပေါ်တက်လှိုင်သည်အောက်ထက်ထက်တော့ငဲနေပါတယ်ပစ္စယများအထက်၌ဘောရီပခိယ138ပါးကိုရည်ညွှန်း၍ဇေဒီငယ်38ကိုတည်သည်ဟုယူဆကြပါသည်။ဖျားကူအတွင်၌အရှိဘက်တွင်တော့ဘူမိဖတ်တာမုဒ္ဒရာအနေဖြင့်တင်မြင်ခွေးတစုနှင့်ဘေးတစ်ဖက်တစ်ချက်တွင်အယံစင်းတူတော်တစုရှိ၍ဂူပြည့်လူနီးပါးတည်ထားကိုးကွယ်တဲ့တံတန်းပဲဖြစ်ပါသည်။လှိုင်ကူရဲ့အနောက်ဘက်တွင်တော့မြတ်စွာဘုရားပရိနိဗ္ဗာန်ပြုဟန်လောင်းတော်မူစေတော်ကြီးတစုစင်းနုတော်ကြီးတစုရှိပါလေရှင်ယင်းစင်းနုတော်ကြီးများသည်အလွန်တရာကြီးမားလုံးနာကြောင့်ခုအတွင်းမှာနေရာအပြည့်တည်ထားကိုယ်ပဲပါတယ်စင်းနုတော်ကြီးများဟာမလုတာမလဲတာပမာကြက်ကြက်တဲတဲတော့ဖြစ်နေပါတယ်မနူဟာဖရာအတွင်း၌စင်းနုတော်ကြီးများသာလျှင်ကြီးမားသည်မဟုတ်ပဲအရှိကမျက်နှာစားရှိတပိတ်မှာလဲစင်းနုတော်ကြီးများနဲ့လိုက်ဖက်အောင်ပင်လွန်စွာကြီးမားလှပါတယ်မနူဟာဖျားသည်အချင်းသာဖြင့်ပကံတွင်နေရသောမနူဟာမင်း၏ကောင်းမှုတော်ဖြစ်သောကြောင့်၎င်းလှိုင်ကူအတွင်း၌ပူဇော်ထားသောထိုင်တော်မူစင်းနူတော်သုံးစုံနှင့်လျောင်းတော်မူစင်းနူတော်ကြီးများ၏အလုံးတရာကြီးမားမှုကြောင့်၎င်းထင်ရှားကျော်ကြားသည့်ဖျားတစုဖြစ်လာခဲ့ပါသည်။သို့တော်လည်းပဲနောက်ပိုင်းလေလာတွေ့ရှိခြင်းများအရမူယနေ့တွေ့မြင်တည်ရှိနေရသောကျင်းမြောင်းချက်တဲသောဖျားကျောင်းဆောင်မှာနဂိုမနူဟာမင်းတည်သည့်လက်ရာမျိုးမဟုတ်ကြောင်းထမှန်၍လိလာသိရှိခဲ့ရပါလေရှင်မနူဟာမင်းကငါသည်တန်တရာဝဲကျင်လေသည်၍သူနိုင်မီကိုမဖြစ်လိုဟု၍ဆူတောင်းသွားကြောင်းလည်းပဲတမိုင်းစာတချို့မှာလိလာတွေ့ရှိရပါတယ်မနူဟာဖျားရဲ့ပွဲတော်ကိုတော့နှစ်စဉ်တော်သလင်းလာပြီးမတိုင်မီတရက်မှာတော့အကြီးကျယ်ကျင်ပါပါတယ်ဖျားပွဲတော်ဟာကုသိုလ်ရေးရောပျော်ရွှင်ရေးပါဦးတည်ကျင်ပထားတာကိုတွေ့ရမှာပဲဖြစ်ပါလေရှင်မနူဟာမင်းကြီးမှာတထုံပြီမှဖုံးတကိုကြီးသောဘရင်တစ်ပါးဖြစ်ပါတယ်။ဘွဲ့တော်မှာတော့သီရိတွိဘဝနာဒိဋ္ဌာပရဝဓမ္မရာဇဖြစ်ပြီးတော့မှတထုံပြီတွင်မင်းပြုသောတိဟရာဇမင်းမှစ၍48ဆက်မြောက်ဘရင်တစ်ပါးဖြစ်ခဲ့ပါတယ်။ဗကံပြီမှအနဝေထာမင်းဟာတော့တက္ကရီ1059၌တထုံ၌စစ်မဲ့စစ်ဖြစ်ပွားရာတိုက်ခတ်ရာ၌အောင်းနိုင်သောကြောင့်ပကံတို့မနူဟာမင်းကြီးတို့ကထေရဝါဒပိဋကတ်တော်များကိုပါပင့်ဆောင်လာခဲ့သဖြင့်ပကံပြီးမြင်းကပါအရ၌မနူဟာမင်းကြီးစိုးဆန်စဉ်အထက်ပါမနူဟာဖျားကြီးကိုတီထားခဲ့ခြင်းဖြစ်ကြောင်းတမိုင်းမှတ်တမ်းများကဆိုခဲ့ကြပါသည်မြင်းကပါအရဆိုသည်မှာတော့အနောယထာနှင့်စုတ်ကလေးမင်းစီးခြင်းထိုးသောနေရာဖြစ်ပြီးတော့မှအနောယထာမင်း၏လှမ်းချက်ကြောင့်စုတ်ကလေးမင်းခမမြင်းရောလူဘောမြင့်နာအထိပါသွားသောထုံရှိ၍မြင်းကပါအရဟုအမည်တွင်သောအရဖြစ်ပါရရှင်မနူဟာမင်းကြီးဟာမြင်းကပါအရ၌စိုးဆန်စဉ်ကြောင်းကြောင်မြရွဲလက်စွပ်တကွင်းကိုမြင်းကပါတထေးထံ၌ရောင်းချရာဝေလဲ6စီးတိုက်ရရှိခဲ့ပါသည်ဤငွေဖြင့်ဖျားတဲကြောင်းဟုတမိုင်းမှတ်တမ်းဖော်ပြပါသည်မနူဟာကူအတွင်းမှာဗုဒ္ဓရုပ်ပွားတော်စီလူတော်သုံးစုရှိပါသည်
အလေမှညံတော်အမြင့်ဆုံးရုပ်ပွားတော်ကြီးသည်33.5 ဘီမြင့်ပါပြီးတော့ဘေးနှစ်ဖက်မှာရှိတဲ့ဆင်းရူတော်နှစ်စုကတော့20.5ဘီမြင့်ပါတယ်ရှင်မနုဟာဖျားရဲ့အရှိတ်တွင်တော့ကြီးမားလာသောတပိတ်ကြီးရှိပြီးတော့မှတရင်တောင်မှကြောင်များဖြင့်ထုလုပ်ထားတယ်လို့သိရပါဗျ။မနုဟာဖျားကြီးရဲ့မြမယာဆိုရင်၌ထင်ရှားကျော်ကြားလာသောမောမြဘာအရှင်ဘရင်နှစ်ပါး၏ထေရဝါဒဗုဒ္ဓသာသနာအပေါ်ကြီးမားသောလုံလာတို့ဖြင့်ပံပိုးထောက်ပံ့ခဲ့သောအရေးလက္ခဏာတို့ကိုတိကျသေးချာစွာပြဆိုထားသောသမိုင်းသက်သေတစ်ခုဖြစ်ပါတယ်ရှင်။မနုဟာဖျားကြီးသုံးစုကိုကိုရိုင်းကိုကြမျက်မြင်ထင်ရှားဖူးတွေ့ရသူတိုင်းထင်ထင်ရှားရှားသိမြင်နိုင်ပြီးအချက်မှာဖျားကြီးသုံးစု၏အပြုံးပဲဖြစ်ပါလေရှင်။ဤအပြုံးများတွင်အမုန်းကိုရှာမတွေ့ရပြီ။အညို့အတိအာကာတာများကိုမတွေ့ရပြီ။မကျေနပ်မှုများကိုလည်းစိုးစင်းမြမမြင်ရ။မေတ္တာနှင့်ဓမ္မကိုသာမြင်တွေ့ဖူးမြော်ကြရမှာပဲဖြစ်ပါလေ။ဓာတ်ကိုကြည်ချင်းအဖြစ်တော့မနုဟာမင်းကြီးဟာဖျားကြီးတီထားပြုလုပ်စဉ်မှာဗုဒ္ဓဓမ္မတို့အားနှောင်းလူတို့ရိတ်စားမိစေရန်အတွက်အရေးအယောင်ပြသခဲ့သလိုပင်ပေါ်ပေါက်နေပါလေရှင်။တန္တရာဆိုဒီမှာတော့ကျင်းမြောင်းလာသောဝမ်းကြာတိုက်တို့မှာစတင်ကြောင်းသုံးလောကထွတ်ထားဖျားရှင်ပင်လေဤသို့သောတန္တရာဝစ်စင်ရဲ့အပေါင်းအားကြုံကြိုက်ခဲ့ရပုံကိုပြသလိုသောအပြင်ဖျားစလူတော်ကြီးကိုကျင်းမြောင်းလာသောဆန်တော်မူရာနေရာအရက်၌တည်ထားခဲ့ခြင်းလေဖြစ်နိုင်ပါလေရှင်။ထူးခြားချက်မှာတော့အထက်တွင်ပြောခဲ့တဲ့အတိုင်းစနုတော်များဤအေးချမ်းတည်ငြိမ်ပြီးစက်တရေအပေါင်းနဲ့ပြည့်စုံလာပါတယ်။ဖျားရှင်တိုင်းဖျားရှင်တိုင်းသည်ဤသို့သောကျင်းကျက်လှသည့်တန်တရာဝစ်စင်ရဲ့အပေါင်းတို့အားအပြုံးမပြဲကြံ့ကြံ့ခိုင်းရင်ဆိုင်သွားကြပုံကိုလည်းပဲဟောပြလိုဟန်တူပါတယ်ရှင်။ဖျားရှင်တိုင်းဖျားရှင်တိုင်းဟာစိတ်ကျင်းကျက်ကိုကျင်းကျက်ပွဲဖြစ်သောရွှန်ရှာဆက်ဆုံမတိတရားပွဲရာမိမိတို့၏ခန္ဓာဝင်အားထမ်းသည့်အခါတို့၌လည်းတခုတည်းသောအားထားလက်ကင်ပြုကြသည်ဟာဓမ္မတရားကိုသာအလေးမှတ်ပြု၍နေထိုင်သွားခဲ့ကြပါသည်။မနုဟာဖျားရုပ်ပွားတော်များကပြဆိုနေသည်ယောင်မနုဟာမင်းကြီးဟာဖျားကြီးကိုတီထားကိုးကွယ်တယ်လို့တပတ်ဟောကြူတီထားခဲ့ကြောင်းလည်းမှတ်ယူစရာဖြစ်တည်နေပါတယ်ရှင်။မနုဟာဖျားကြီးကိုဖူးမြော်ပြီးရရှိလိုက်သောအသည့်ဒီကတန္တရာခရီးဆိုဒီမှာကျင်းကျက်စိတ်ညစ်ညူပွဲရာခရီးလမ်းနေရာဖြစ်ပြီးတော့မှတခုရီသောလွမြောက်ရာလမ်းခီးအမှန်မှဓမ္မတရားကိုလက်ကင်ပြုခြင်းသည်သာလက်ရှိမျက်မှောက်ဘဝ၌အမှန်စစ်စစ်အေကံဖြစ်ကြောင်းကျမတို့ကနေပြီးတော့မှရိုက်ကူးတင်ဆက်ဖော်ပြပေးလိုက်ရပါတယ်ရှင်။